တိုင်းဆိုရကအကြောင်းကစနစ်ပြောင်းလဲဖို့ကြေညာပြီးနောက်ငင်းပွားမှုတွေရှိခဲ့ပေမဲ့လာမယ့်ကျောင်းဖွင့်စာရွက်တွေမှာတော့ကျောင်းကပိုင်ရှင်တွေအနေနဲ့ပုံမှန်အတိုင်းပဲပြည့်စုံနေရမှာပါ။ကျောင်းသားမိဘတွေကျောင်းကပြည့်စုံနေတဲ့ကားပိုင်ရှင်တွေကပြောင်းလဲမဲ့ကျောင်းကစနစ်ကိုလက်မခံနိုင်ခဲ့ပေမဲ့ကျောင်းစာဖွင့်ချိန်မှာအရင်နှစ်တွေကပြည့်စုံနေတဲ့ကျောင်းကစနစ်အတိုင်းသာပြည့်စုံရမှာဖြစ်ပြီးအော်တိုဘာလကစလို့စနစ်ကိုတဖြည်းဖြည်းပြောင်းလဲမယ်လို့သိရပါတယ်။နှစ်ဆမှာပုံမှန်ပြည့်စုံနေတဲ့အတိုင်းသာစတင်မှာဖြစ်တဲ့အတွက်အဆင်ပြေတယ်လို့ကျောင်းကားပိုင်ရှင်မက်ဆွေစင်တင်ကအခုလိုပြောပါတယ်။မတို့ပုံမှန်ဆွဲနေကြအတိုင်းပဲပေါ့နော်။ပုံမှန်ဆွဲနေကြကားနဲ့ပဲအခုချိန်မှာဆွဲရတော့ခလင်းမိပါနဲ့မတို့ကြားထဲမှာဘာပြဿနာမှတော့မရှိသေးဘူး။ဒါအခုကျောင်းကနေကားတွေချပေးမယ်ဆိုတော့လေအဲ့ဒီအချိန်မှာပြောင်းလဲပြီးတော့ဆွဲဖို့အတွက်လည်းလိုညှိထားပြီးရယ်ပေါ့ကျောင်းကအချင်းချင်း။ကျောင်းရဲ့လက်ခံနဲ့မင်းကစပြီးကျောင်းတွေရှေ့မှာကျောင်းကားပိုင်ရှင်တွေကကြောင်ညာလက်ကန်းစာရွက်တွေနဲ့ကြောင်ညာနေကြတာဖြစ်ပါတယ်။လက်ရှိစနစ်ကအဆင်ပြေနေပြီးအစိုးရကပြောင်းလဲမဲ့ကျောင်းကားစနစ်ကစုရမှာစီးရမယ်ဆိုရင်အခက်အခဲရှိမှာဖြစ်တယ်လို့ဆောင်သားမိဘတဦးကအခုလိုပြောပါတယ်။ပြောင်းမဲ့ကားတွေကမီနီဘတ်တွေဆိုလို့ဆိုရင်အိမ်ရှိကိုမရောက်နိုင်တဲ့အတွက်ဒီကလေးတွေကြိုလမ်းထိပ်ထွက်စီးရမှာတို့တမတ်တဲ့နေရာတွေစီးရမယ်ဆိုရင်ဒီကလေးအတွက်ကိုနောက်ကလူတယောက်ကအိမ်ရလူတယောက်ကသူ့ကိုပို့ကြိုဟိုတယောက်သူ့အတွက်တယောက်ထားပေးရမယ်ပေါ့နော်။အဲ့တော့ဒါကြပို့လိုက်တာဟုတ်တယ်ကြိုတဲ့အခါကျရင်လည်းလမ်းမှာကတ်ကြက်မယ်ကြက်ဦးဆိုရင်ဒီကလေးမရောက်မချင်းဒီအိမ်ရလူကတော့ဒီစုရမှာသဖောက်နေရတာအဲ့တော့အဲ့ဒီအတွက်ကိုအိမ်မှာလူမရှိတဲ့အတွက်အဲ့ဒါတော့အခက်ခဲရှိမယ်တိုင်းဆိုရကမီနီဘတ်ကားစီးရီ200ကိုတင်သွင်းထားပြီးဝယ်ယူလို့သူတွေအနေနဲ့အခွန်ကင်းလွတ်ခွင့်ရမယ်လို့သိရပါတယ်ကျောင်းကစနစ်ကိုပြောင်းလဲမှာကကျောင်းအလုံးမှာမဟုတ်ပဲရွှေစောပိတ်ဆို့မှုအများဆုံးဖြစ်တဲ့ကျောင်း22ကျောင်းမှာစတင်မယ်လို့သိရပါတယ်ရှင်